အားလုံးပဲမင်္ဂလာပါရှင်တတ်ထားရဲ့ Ready by Channel ကနေကြိုဆိုပါရရှင်တရားထိုင်မှာတရားထိုင်တဲ့အကျင့်လေးကိုနေ့စဉ်ရက်ဆက်မပြတ်လေ့ကျင့်ကြည့်ပါဘသူအတွက်မှမဟုတ်ပါဘူးကိုယ့်အတွက်ကိုလှုပ်ချင်တာဖြစ်ပါတယ်ငြိမ်းချမ်းတဲ့နေရာလေးတစ်ခုမှာငြိမ်ငြိမ်တက်ကလေးထိုင်ပြီးစူညံရှုပ်ထွေးပူလောင်လွန်းလာတဲ့ပြင်ပကဘာစီကနေအဆက်အသွယ်ဖြတ်ပြီးကိုပိုင်ကဘာလေးတစ်ခုထဲမှာဝင်လေထွက်လေကလေးနဲ့ထိတွေ့မှုလေးကိုသာအာယုံစုစိုက်ထားကြည့်ပါအတွင်းအာယုံတွေနဲ့မမောနိုင်မပန်းနိုင်တကောက်ကောက်လာရင်ကိုယ့်ရဲ့အသက်ထဲကတရက်စာပေးလိုက်ရတာနဲ့ထိုက်တန်လာတဲ့လွတ်မြောက်ခြင်းငြိမ်းချမ်းခြင်းကိုရှာတွေ့ပါလိမ့်မယ်ပျော်ရွှင်ခြင်းချမ်းသာဒုက္ခအစစ်ကိုလည်းခံစား권ရရှိပါလိမ့်မယ်တရားထိုင်နေဆိုတာစူညံလှုပ်ရှားနေတဲ့လောကကြီးကနေတိတ်ဆိတ်ငြိမ်သက်ခြင်းကိုရှာဖွေခြင်းလည်းဖြစ်ပါတယ်ပူလောင်စုပွက်နေတဲ့အာယုံတွေထဲမှာအေးမြငြိမ်းချမ်းခြင်းကိုခံစားခြင်းလည်းဖြစ်ပါတယ်တရားထိုင်လိုက်တဲ့အချိန်မှာချမ်းသာဒုက္ခကိုချက်ချင်းလက်ငင်းမဲ့ခံစား권ရတာဖြစ်ပါတယ်။ဘာနဲ့တူတယ်လဲဆိုရင်ပူလောင်ပြီးအရေးအာဝါဒမရှိတဲ့တဲကန္နာရအလဲမှာရေကြီးရေအေးလေးတစ်ခွက်တောက်လိုက်ရတယ်လို့စိမ့်ဆူအေးများတဲ့တစ်ပင်အရေးအောက်မှာခိုလုံ권ရလိုက်တယ်လို့ပါပဲ။ကျမကစိတ်ဆုပ်စရာအာယုံလေးတွေနဲ့ကြုံလာခဲ့ရင်မေတ္တာဓာတ်လေးတွေလမ်းကြုံထားတယ်။ဖျားခန်းထဲဝင်ပြီးတရားထိုင်လိုက်တာပါပဲ။ပူလောင်နေတဲ့ပူပန်သောကားတွေကိုတရားထိုင်လိုက်တဲ့တည်ငါအတွင်းမှာပဲခြုံငိမ့်လွင့်ပြဲပြီးအေးချမ်းရတာပါပဲလှုပ်ခတ်နေတဲ့အာယုံတွေကငြိမ်းချသွားပြီးနှာသီးဖျားဝါးကတုံးဝင်ထိခတ်နေတဲ့ဝင်လေထွက်လေကလေးရဲ့အထီးအတွေ့လေးတွေမှာစူးစိုက်ငြိမ်သက်နေပါလေတော့တယ်တရားထိုင်ခြင်းဟာစိတ်သောကဝေဒနာအတွက်အကောင်းဆုံးသောဖြည့်ဆည်းလည်းဖြစ်ပါတယ်စိတ်ဟာကြည်လင်သက်စဉ်ရင်ပျော်ရွှင်ရပါတယ်တည်ငြိမ်လာပါတယ်ဘဝမှာရင်ဆိုင်ရတဲ့အကောင်ဆိုးလောကရန်တွေကိုလည်းခံနိုင်ရရှိလာပါတယ်။တိတ်ပြီးရုပ်ပြက်ဆင်းပြက်မဖြစ်ဖဲဒီတည်ငြိမ်ငြိမ်အိန္ဒိယရရင်ဆိုင်လာနာပါတယ်။တရားရဲ့အရာသာကိုခံစားသိမြင်လာတဲ့အခါသူတစ်ပါးမှလည်းအဲ့ဒီအရာသာကိုခံစားစေခြင်းနဲ့စိတ်စေတနာဖြစ်လာတဲ့သဘောပါပဲ။အေးမြတဲ့အရေးတစ်ခုကိုမျှဝေခြင်းဖြစ်ပါတယ်။ဒါကြောင့်စိတ်အေးပျော်ရွှင်ခြင်းနဲ့ဆိုရင်တရားထိုင်ကြည့်လို့ပြောပြရစေ။အဲ့ဒီပျော်ရွှင်ခြင်းဟာအပြင်မဲ့တကင်နာပျော်ရွှင်ခြင်းမဟုတ်ဘဲအတွင်းစိတ်ကတဏှာအဆက်ဆက်တိမ့်စီတိုးလောင်ထားတဲ့အညီအကျေးတွေကိုတထေချင်းတလွာချင်းတန်းစင်စေကြောပေးနိုင်စွမ်းရှိတဲ့ပျော်ရွှင်ခြင်းမှုပါပုံမှန်တရားထိုင်လေရှိတဲ့သူဟာအမှားအမှန်ကိုခွဲခြားစေခြင်းနိုင်စွမ်းရှိသလိုဆုံးဖြတ်ချက်တွေလည်းမှန်ကန်ဖြောင့်မတ်လာပါလိမ့်မယ်တရားကိုစောင့်ရှောက်သူကိုလည်းတရားကပြန်စောင့်ရှောက်ပါတယ်အစင်မပြေစရာတွေရှိခဲ့ရင်လည်းခဏပါပဲအစင်ပြေလို့နေရင်လည်းတတိလက်လို့အပျော်မလွန်ပဲအရာရာဟာဖြစ်မဲပြောင်းလဲနေတဲ့တကင်နာဆိုတာသိရှိလာပါလိမ့်မယ်တရားထိုင်ပြီးအချိန်မှာဒီနေ့အတွက်အသက်ရှင်သန်ခွင့်ရကြို့လူဖြစ်ရကြို့နှလိုက်တာဆိုတဲ့ပြည့်ပြည့်စုံမှုဒုက္ခချမ်းသာကိုခံစား권ရလာပါလိမ့်မယ်စာရေးဆရာမလွန်ထားရေးသားထားတဲ့ဒီနေ့ပြောပါဆိုတဲ့စာအုပ်ထဲကအကြောင်းအရာလေးတချို့ကိုဖတ်ပြပေးသွားတာဖြစ်ပါတယ်။အခုလိုအချိန်ပေးနားဆင်ပေးကြတဲ့ဒုတိယချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်။